ို့ငယ်ငယ်တော့ကပြကြမှာကြီးကောင်းအောင်ဆိုပြီးတော့အဖိုးကအစားလိုက်တာလေခိုင်အတန်နဲ့သူ့ရဲ့ရုပ်ကလေးနဲ့ဆိုတော့ပရိသတ်ကလည်းပါပဲပြောအမေအတန်နဲ့ကြောမပြီးတော့စားလမ်းပြီးတာဟိုအီကြောမပြီးတော့ဟိုအဲ့ဒီရောအဲဟိုနဲ့တော့ idea အကုန်လုံးကောင်းနေကြတာမိတို့ငယ်ငယ်တော့ကပြကြမှာကြီးကောင်းအောင်ဆိုပြီးတော့အဖိုးကအစားလိုက်တာလေအဲ့ဒါအီကြောမပြီးတော့စားလမ်းပြီးတာသူကလေတက်တော့နေလုံနေတော့မခိုင်ဟိုတိတော့တိတယ်ဒါပေမဲ့လေသူ့ရဲ့တက်တော့လည်းမခိုင်တစ်ခါမှဝင်မကြည့်မိဘူးလေအဲ့လိုမျိုးပေါ့နော်မသိတာပေါ့နော်ကိုကကိုတိတာ Facebook လောက်ပဲတိတာဆိုတော့ခါကြတော့လေအဲ့ခုမှ तू လုတ်တော့မှ तू တက်တော့ဝူးကြ तू တက်တော့တွေတော်လုတ်တာပဲလုတ်ဖြစ်တာကတော့မေမေတို့ကလည်းဟိုဟာဒီမျိုးပြောရပါတစ်တည်းတက်တော့လို့ရပါလားပေါ့နော်အာတမရလည်းဟုတ်လုတ်ပေးမယ်ပေါ့နော်လုတ်လည်းလုတ်ချင်တယ်ပေါ့နော်လုတ်လိုက်တာမခိုင်ရဲ့အတန်နဲ့သူ့ရဲ့ရုပ်ကလေးနဲ့ဆိုတော့ပရိသတ်ကလည်းဘာပဲပြောအမေအတန်နဲ့သမီးရဲ့ရုပ်နဲ့ဆိုတော့ဘာပဲပြောပရိသတ်ကလည်းစမ်းသွားရလို့ထင်ပါတယ်ပြီးတော့ဟိုလုတ်လို့လည်းကောင်းတယ်လေဟို icon လည်းလုတ်လို့ကောင်းတယ်ပေါ့သူကတစ်ဖက်ကလည်းကိုခန့်အမေးတဲ့ icon ဆိုတော့နှစ်ယောက်လုတ်လို့လည်းဇုံလွဲလုတ်လို့လည်းကောင်းတယ်ပေါ့နော်အဲ့ပြီးတော့အဲ့လိုလေသားကလည်းအီကြောမပြီးတော့အိုက်ဆက်လိုက်တာအီကြောလွဲသွားတယ်တော့ဆိုအဲ့ဘယ်လိုကောင်းလဲရည်လဲရည်ရတော့တော်တော်လိုက်လို့ကြရပါတယ်အဲ့ဒါလေးကိုလည်းတော်တော်လေးကိုသဘောကျပါတယ်ရှင်မေးအဲ့လားမေးအင်ဒီထိတဲ့ဝတ်ထားမေးစကားရတဲ့တော့အင်ဒီလေးအဲ့အဲ့လားထိတဲ့ဝတ်လိုက်ပါလို့ဆိုတော့အဲ့လားနဲ့ဟိုမိတ်ကပ်လေးပြင်ပြီးတော့မေးလေးကောက်ချက်လိုက်တာအဲ့လိုပြောကြလိုက်တာပါအဖိုးကအဆက်လိုက်တာလေအဲ့ဒါအီကြောမပြီးတော့စားလမ်းပြီးတာဟဲ့အီကောလုံးမဲကုန်လဲသမီးလေးလို့တဲလေးလို့အဲ့ဒါတစ်တော်လေးကတဲရတစ်တော်လေးလှုပ်လှုပ်နေကြဆိုတော့လို့မမေတို့တစ်တော်ဟိုတခုလို့လှုပ်ရင်လှုပ်ကြည့်ပါလားလို့ဆိုတော့အာโอเคတဲ့သမီးကြည့်လာအောင်မဲတဲ့ဘယ်ဟာလို့လို့ကောင်းလဲပေါ့နော်အာဆိုပြီးတော့အဲ့လိုမျိုးဟိုစဉ်းစားလိုက်တယ်ကြည့်လိုက်ရကြော်ညာတော့သူအရင်ကတည်းကကြည့်ပြီးသားဆိုတော့သမီးဘယ်နေရာလေးလှုပ်လို့ကောင်းလဲကြည့်လိုက်မဲတဲ့အကွာအပြင်ထွက်သွားပြီပြန်လဲပြန်လာကိုယ့်ရဲ့တရုတ်ကားတဲ့အိဝတ်စုံသူကဝတ်တယ်ဝတ်သူကသူမိတ်ကပ်တွေပဲသူပြင်တာစစ်ဆန်ပြီးပါပြင်ကြည့်ပြီးတော့အမလေး idea နေလောက်ထားတာကိုကအဲ့ဒါတင်လိုက်တော့မယ်တဲ့အေးတင်လိုက်လို့ဆိုမမေကိုပြမလို့တဲ့စောင့်နေတာအဆင်ပြေလားအပြေနေပြေလို့တင်လိုက်တော့ဆိုအဲ့ဒါတင်လိုက်တာအတော်တော်လေးကိုကြိုက်ကြတယ်အဲ့ဟိုလိုက်လုတ်တဲ့ viewer တွေလည်းအများကြီးပဲကြည့်တဲ့လူတွေလည်းအများကြီးရှိတယ်ပေါ့နော်ဟာရှန်ရှန်နီကျင်းကျင်းဆော့ကျင်းကျင်းအယောရှောရှောရှောဘုသူကြီးအဲ့ဒါလေးလည်းတော့လုတ်တယ်အဲ့မဲ့ပြတ်တော့မတင်ဘူးရှလာဝိုင်းညိုကြည့်ရှုမဲ့ပြိတ္တတွေကိုဟိုရိုးရိုးလေးပဲဖိတ်ခေါ်လိုက်ပါတော့မယ်ဟိုအီကြောမပြီးတော့ဘယ်လိုအက်ဆိုက်လိုက်လဲဆိုတော့လာပြီးတော့ကြည့်ပါအဲ့လိုငယ်ငယ်တော့ကကြားမှာကြီးကောင်းအောင်ဆိုပြီးတော့အဖိုးကအက်ဆိုက်လိုက်တာလေအဲ့ဒါအီကြောမပြီးတော့စားလမ်းမိတာအဲ့အီကောလုံးမဲကုန်လဲ